ามาอานาปานสติกรรมฐานကိုရှုမှတ်ပွားများတဲ့ภาวนาအလုပ်လုပ်နေကြတာဒီအလုပ်ကိုစွစွဲမြဲမြဲလုပ်ကိုင်းနေတဲ့ပုဂ္ဂိုလ်တွေဟာလုပ်ငန်းသဘောအရာတတိအားကောင်းအောင်ဝိရိယအားကောင်းအောင်ပညာအားကောင်းအောင်เนาะဒီกรรมฐานတရားเนี่ยကြိုးစားပြီးတော့ပွားများတယ်အာထုတ်တာတဲ့เนาะအဲ့တော့ဒီတတိဝိရိယပညာအခြေခံနံတရား၃ပါးနံစွမ်းအား၃ပါးတဲ့เนาะအဲ့ဒီ၃ပါးစလုံးဟာအလုံးအရေးကြီးတယ်တဲ့เนาะအဲ့ဒီအရေးကြီးတဲ့အကြောင်းအရာကိုသိမြင်ထားတယ်ဘယ်လိုသိမြင်ထားတာတုန်းအခုလူဘုရားဟောကြားထားတဲ့ဓမ္မသဘာဝများကိုလိလာထားနာယူထားတဲ့အတွက်ကြားဖို့ရတယ်မိမိကိုယ်ပိုင်ဉာဏ်နဲ့ဒီဓမ္မသဘာဝတွေကိုထက်ခါထက်ခါစဉ်းစားရတယ်အဲ့ဒီလူစဉ်းစားထားတော့စွမ်းအားတွေတက်လာအဲ့ဒီစွမ်းအားတွေကကောင်းတဲ့စွမ်းအားတွေအဲ့ဒီကောင်းတဲ့စွမ်းအားတွေနဲ့ဒီကမ္မထာအလုပ်ဘာဝနာအလုပ်ကိုကြိုးစားပွားများတာအဲ့ဒီတော့တဲ့ဒီအလုပ်နဲ့မိမိရဲ့နေ့စဉ်လုပ်ငန်းနေလုပ်နေတဲ့ဘဝနှစ်ခုဆက်ဆက်တဲ့သဘောသဘာဝသိရမယ်တဲ့နော်အဲ့ဒီသဘောမှာပါတယ်တော့နေ့စဉ်နဲ့အမျှမိမိတို့လုပ်ငန်းဆောင်တာအဝဝကိုလုပ်တယ်ဆိုတာဟာကာယကံမှုကိုယ်နဲ့လုပ်တဲ့အလုပ်ဝစီကံမှုနှုတ်နဲ့လုပ်တဲ့အလုပ်အဲ့ဒီကာယကံမှုဝစီကံမှုနှစ်ပါးလုပ်ဆောင်တော့မယ်လို့ဆိုရင်အဲ့ဒီလုပ်မဲ့အလုပ်နော်ကာယကံမှုလုပ်ဖို့အတွက်ကိုယ်ခန္ဓာကရှိတဲ့ခြေလက်တွေကောင်းနေမျက်နှာတွေအားလုံးသူကိစ္စနဲ့သူလိုက်လျောအောင်လှုပ်ရှားရတယ်အဲ့ဒီအခါမှာတကယ်တဘာဝအလုပ်တွေလုပ်တာကဘာတုံးအဲ့ဒီလိုတဲ့အလုပ်လုပ်မယ်လို့ဆိုတော့ဥဆောင်တဲ့မနောကမ္မစိတ်စောတိုက်တွန်းတာစိတ်စောတိုက်တွန်းတော့ဒီခန္ဓာကိုယ်မှာရှိနေတဲ့ကမ္မဓာတ်ကြောအဖွဲ့ကြီးနော်ကမ္မဆိုတာအလုလုတာအဲ့ဒါကာယကမ္မကာယကမ္မအလုလုတဲ့ဓာတ်ကြောအဖွဲ့ကြီးကိုအဲ့ဒီမနောဝိညာဉ်ဤစွမ်းအားကလှုပ်ဆော်ပေးလိုက်တော့ကာယကံမှုအလုတွေထွက်ပေါ်လာတာတဲ့နော်အေးထို့အတူပဲပြောတော့မယ်စကားပြောတော့မယ်ဆိုရင်မနောဝိညာဉ်ကစကားပြောမယ်စကားတွေကိုမနောဝိညာဉ်လှုံ့ဆော်ပြီးတော့အဲ့ဒီဝစီကမ္မကိုဆောင်ရွက်ပြီးတဲ့ဘူဌာနနော် speech center အဲ့ဒီမှာဆက်သွယ်ထားတဲ့ဓာတ်ကြောအဖွဲ့ကြီးတွေနော်အဲ့ဒါတွေကအလုံးလုံးမှအတန်ကြီးထွဲပြီးတော့စကားတွေဖြစ်ပေါ်လာတာအဲ့တော့ကာယကံမှုကိုသို့လည်းကောင်းဝစီကံမှုကိုသို့လည်းကောင်းလုံမဲ့လုံမဲ့လို့ဆိုရင်ရှိကဥဆောင်တာကမနောနော်မနောကမ္မဥဆောင်ပြီးအလုံးလုံးတဲ့အခါတဲ့အရေးကြီးတဲ့အချက်ကပါတယ်တော့တတိအားပါရတယ်တဲ့နော်တတိအားပါမှတတိကတွဲပြီးတော့သံပစဉ္ညပညာကိုအားပေးတယ်ဟုတ်ကဲ့အဲ့ဒီတတိအားသံပစဉ္ညပညာအားရှေ့ဆောင်တဲ့အပျောဟုတ်ကဲ့အဲ့ဒီဟာဆိုရင်ဘာဖြစ်တော့ကောင်းသောစကားတမ္မာဝါစာဖြစ်တယ်တဲ့နော်ထို့အတူပဲတတိအားပညာအားဥဆောင်တဲ့အလုပ်တမ္မာကမ္မန္တဖြစ်တယ်ဟုတ်ပါလားအဲ့တော့တမ္မာဝါစာတမ္မာကမ္မန္တဆိုတာဟာမဂ္ဂင်တရားနှစ်ပါးတဲ့အဲ့ဒီမဂ္ဂင်တရားနှစ်ပါးပွားများနိုင်လာဟာပါပါမှာတော့တတိအားပါမှာပညာအားပါမှာတဲ့နော်ဒီတတိအားအမြဲတမ်းရှိနေမှနော်အမှန်တရားကို
လုံနိုင်ခိုင်းနိုင်တဲ့အမှန်တိုင်းပြောနိုင်တယ်နော်အတိတ်ပဲရှိအကျိုးရှိတဲ့စကားများပြောနိုင်တယ်အတိတ်ပဲရှိအကျိုးရှိတဲ့အလုပ်တွေကိုလုံနိုင်တယ်တဲ့အဲ့ဒီစွာအာမျိုးရှိနေအောင်တိုးတက်နေအောင်တဲ့အခုပွားများအာထုပ်တဲ့အာနာပါနာတတိကမ္မဋ္ဌာန်းကအထောက်ပံ့နေပြီးတော့တဲ့နော်အဲ့ဒီပြီးနေတဲ့စွာအာတွေကိုပါခေါ်တော့ကုသိုလ်အားအဲ့ဒီကုသိုလ်အားတွေဟာဒီခန္ဓာ၅ပါးမှာပဲစုဝေးပြီးတော့နေတဲ့အာယုဟနာနော်ကမ္မတ္တတိစုဝေးနေတဲ့သဘောအာယုဟနာ accumulation နော်ကမ္မ energy ရဲ့နော်အဲ့တော့အဲ့ဒီသဘောတွေတဲ့နှလုံးသွင်းဆင်းမြင်ပြီးတော့အခုအထုတ်တဲ့တရားဟာမိမိဤခန္ဓာမှာကုသိုလ်တရားတွေပွားများပြီးတော့မိမိခန္ဓာအတွင်းမှာပဲဝิญญาณနေအောင်ဗာနဲ့ဝิญญาณနေအောင်နော်ကုသလကမ္မဋ္ဌာအရိနဲ့ဝิญญาณနေအောင်ကြိုးစားအထုပ်ပွားများကြတာတဲ့အဲ့ဒီကုသလကမ္မအရိဒီဝင်နေဗာတွေကိုထောက်ပံ့တော့ပစ္စုပ္ပန်မှာပြောမဲ့ဝစီကံပစ္စုပ္ပန်မှာလုံမဲ့ကာယကံဒီကိုဥဆောင်ပေးတာဗာနဲ့ဥဆောင်ပေးတော့တတိအာတမ္ပဇိညာပညာအာတတိတမ္ပဇိညာပညာအာကောင်းတဲ့ပုဂ္ဂိုလ်တွေဟာအာကုသိုလ်ပြုဝဲပြုဖို့အလွန်ခဲရင်နေကုသိုလ်သာလျှင်ပွားများတယ်နော်အဲ့ဒီအလုပ်တွေလုပ်နိုင်အောင်အမြဲတမ်းအခုကမ္မထန်တရားများကိုစိတ်စိတ်မမမပြတ်မလတ်ကြိုးစားနေအထုံနေပွားများနေကြတာဖြစ်ပါတယ်အဲ့တော့မိမိအာထုပ်တော့ဒီအလုတ်เนาะဘာအလုတ်တော့အာနာပါနာတတိကမ္မဋ္ဌာန်းအလုတ်တဲ့အဲ့ဒါဟာနေ့စဉ်နဲ့အမျှလုပ်နေတဲ့လူမှုကိစ္စများကိုဒီကမ္မဋ္ဌာန်းတရားကအထောက်အပံ့ပေးနေတာတဲ့အဲ့ဒီပေးနေတဲ့သဘာဝကိုသိရအခုပွားများနေတာဘာအားတွေပွားများနော်တတိအားကောင်းအောင်ပြီးတော့ပါတယ်နော်ပညာအားကောင်းအောင်အဲ့ဒီတတိကိုဘာခေါ်လဲသမာတတိအေးနဗုရမဝိပဿနာပညာအဲ့တော့သမတတိအားဝိပဿနာပညာအားရင်ကောင်းတဲ့ပုဂ္ဂိုလ်ဟာပြောရလဲပါဖြစ်တော့မှန်ကန်ကောင်းမွန်သောစကားကိုပြောနိုင်တယ်တဲ့လှုပ်ရင်လဲပါတယ်မှန်ကန်ကောင်းမွန်အကျိုးရှိသောအလုပ်ကိုလုပ်နိုင်ပါတယ်တဲ့ဒါကြောင့်မလို့ဒီသဘောဒီသဘာဝတွေကိုနားလဲပြီးတော့အခုအားထုတ်နေတဲ့အာနာပါနတတိကမ္မထံသည်နေစဉ်လူဘဝလူကိစ္စကိုလုပ်ရမှအကျိုးပြုသောတရားဖြစ်တယ်ကုသလကမ္မများကိုအားပေးသောတရားဖြစ်တယ်အကုသလကမ္မများကိုပယ်ရှားသောတရားဖြစ်တယ်လေဒီသဘောတွေကိုသိပြီးတော့ကျွန်တော်တို့ဘုရားရှင်ဤတရားတော်များအတိုင်းเนาะဘုရားရှင်ဆုဆုံးမထားတဲ့ဤပညာများကိုခံယူပြီးတော့အာနာပါနတတိကမ္မထံကိုရှုမှတ်ကြပွားများကြပါအောင်လို့